အဲ့ဒါ2010ဦးသိန်းစေအစိုးရသွားတဲ့ခြေလမ်းကိုအာဆီယံတွေကပြန်ချဉ်းကပ်တာပဲသို့တော်လည်းမနေ့ကကျွန်တော်ပြောသလိုမအောင်မြင်ဘူးဘာဖြစ်လို့လဲပြည်သူအမှလက်မခံတာလက်တွေမှာအသုံးချလို့ရသော policy မဟုတ်ဘူးဘာဖြစ်လို့လဲကံကံရှင်ပြည်သူများရဲ့စန္ဒမှာပါပဲသူတို့စန္ဒနဲ့သူတို့စဉ်းစားဆုံးဖြတ်နေတာကံကံရှင်ပြည်သူများရဲ့စိတ်တဲ့နိုင်ငံမှာရှိတဲ့နိုင်ငံသားတို့နိုင်ငံသားများခံစားချက်နဲ့အမှန်ကန်အမှန်ကိုလက်မခံပဲသူတို့ဖြစ်ချင်တာကိုသူတို့နိုင်ငံမှာလုပ်နေတယ်လို့မြန်မာနိုင်ငံကလာလုပ်နေတာဒါကြောင့်အာဆီယံ policy ကမအောင်မြင်တာမအောင်မြင်တဲ့အတွက်နောက်ဆုံးမှာဖြစ်မယ်ပဋိပက္ခကိုဥတည်သွားစေပြီအဲ့ဒီပဋိပက္ခသည်စီးရေးပဋိပက္ခကိုဥတည်သွားစေတာပဲဆိုလိုချင်တာကပြည်သူပြည်သားများအားလုံးနိုင်ငံသူနိုင်ငံသားများအားလုံးစစ်ရေးခေါင်းဆောင်များစစ်ရေးနဲ့ပတ်သက်တဲ့လူများသည်နိုင်ငံရေးမှာဝင်ပါလို့မရပါခြင်းသူတို့နဲ့တေကန်ဖြတ်ခဲ့ရမှာသူတို့ဒီဘတော်မှတတ်မတော်ကိုကိုစားပြုခြင်းမဟုတ်ပါဘူးသူတို့ဒီတမန်အယက်သားဘဝနဲ့တမန်အယက်သားများအရေးကိုပဲစဉ်းစားပြောဆိုတဲ့လူမှမြန်မာနိုင်ငံရေးမှာဝင်ပါလို့ရမှာဒီစနစ်မှာပါလို့ရမှာသူတို့ဒီနိုင်ငံရေးသမားလှုပ်လိုက်တမတော်ကိုကိုစားပြုလိုက်လှုပ်လိုက်ပဲဆိုရင်အဲ့ဒါဒီဒီမိုစီအစ်စ်ကိုသွားတာတဲ့စီရီအာနာနဲ့နောက်တစ်မျိုးနိုင်ငံတော်အာနာကိုထိန်းចောင်းပြီးနိုင်ငံကြီးလောကကိုပါစီရီပါဝါနဲ့ထိန်းចောင်းဖို့ကြိုးစားနေတာပဲအဲကြောင့်နိုင်ငံကြီးနဲ့စီရီကိုရှင်ပြီးသုံးသပ်ရင်ယနေ့လက်ရှိအနေအထားများအရာကျွန်တော်တို့မှာရွေးချယ်စရာမများမရှိဘူးပြောချင်တာကတကဘာလုံးအတိုင်းတာနဲ့စဉ်းစားတာကမြန်မာနိုင်ငံကိုစီးလုံးအောင်ဘယ်သူလုပ်ပေးနိုင်မလဲမြန်မာနိုင်ငံကိုဘယ်သူဥဆောင်နိုင်မှာလဲစီးရေးကောင်းဆောင်များကတော့မစီးလုံးနိုင်ဘူးမဥဆောင်နိုင်ဘူးဆိုတော့ထိကြသွားပြီဘာလို့စီးရေးကောင်းဆောင်များကနိုင်ငံရေးကောင်းဆောင်များကိုမစီးယုံနိုင်ဘူးစီးရေးကောင်းဆောင်များကနိုင်ငံရေးကောင်းဆောင်များကိုဥမဆောင်နိုင်ဘူးစီးရေးကောင်းဆောင်များကတိုင်းရင်းသားကောင်းဆောင်များကိုဥမဆောင်နိုင်ဘူးမြန်မာနိုင်ငံကိုစစ်မဲ့မဖြစ်ပြောင်းအောင်မလုပ်ပေးနိုင်ဘူးမြန်မာနိုင်ငံမှာရှိတဲ့နိုင်ငံသားနိုင်ငံသားများလူချင်းနဲ့ငိမ့်ချမ်းရေးကိုမစပေါ်ဆောင်ပေးနိုင်ဘူးမြန်မာနိုင်ငံမှာရှိတဲ့ပြည်သူများလူချင်းတွေစီလုံးညီညွတ်မှုကိုမပေါ်ဆောင်ပေးနိုင်ဘူးစီရေးကောင်းဆောင်များရှိနေသူမြန်မာနိုင်ငံမှာကြွမိုင်းရှင်ကြီးများရှိနေသူမြန်မာနိုင်ငံဒီပဋိပက္ခကိုပဲဥတည်နေတာဒါဆိုရင်အနောက်နိုင်ငံများကကြည့်တဲ့ပုံစံကဒါသူတို့စဉ်းစားပုံစဉ်းစားနည်းကမြန်မာနိုင်ငံဘသူဦးဆောင်နိုင်မှာလဲအဲ့ဒီလူလက်ထဲကိုသူတို့ကထောက်ခံပြီးအာဏာပေးမှာပြောချင်တာကထောက်ခံမှာတို့တော့သူတို့ထောက်ခံခြင်းသည်ကိုယ့်အတွက်ရေးမကြည့်ဘူးနော်သူတို့ထောက်ခံခံမခံခံကျွန်ပိုင်ရှင်ကြီးများကအနှစ်90အာဏာယူထားတာပဲသူတို့ထောက်ခံမှမြန်မာနိုင်ငံကိုအုပ်ချုပ်လို့ရတာမဟုတ်ဘူးအဲ့ဒါအရှိတရားသူတို့လက်ခံမှမြန်မာနိုင်ငံကိုအုပ်ချုပ်လို့ရတာမဟုတ်အဲ့ဒါကိုယ့်နိုင်ငံကိုယ့်ကိစ္စဒါမဲ့ကိုယ်နိုင်ငံမှာကိုအုပ်ချုပ်တဲ့ပုံစံကစီးလုံးညီညွတ်မှုရှိတာကိုသူတို့ကတွန်းအားပေးမှာအကူအညီပေးမှာမိတ်ဆွေဖွဲ့မှာအဲ့တော့မြန်မာနိုင်ငံကိုလက်ဦးလက်ရှိနေသောအနေအထားမှာအားလုံးကိုစီးလုံးစီးယုံနိုင်တဲ့လူအားလုံးကိုစီးလုံးအောင်လုပ်နိုင်တဲ့လူအားလုံးပါဝင်တဲ့ငြိမ်းချမ်းရေးလုပ်ပေးနိုင်တဲ့လူစစ်ပွဲတွေအားလုံးငြိမ်းသွားအောင်လုပ်ပေးနိုင်တဲ့လူအဲ့ဒီစစ်ပွဲတွေငြိမ်းသွားပြီးရင်အဲ့ဒီနိုင်ငံရေးကျေးမှုနဲ့အတူဆက်သွားမှာကိုအမှန်တကယ်ယုံကြည်လာအောင်လုပ်ပေးနိုင်တဲ့လူကိုအဖွဲ့အစည်းကိုနိုင်ငံကကပြုံဩပြီးလက်ခံမှာထောက်ခံမှာဆိုလိုချင်တာကနိုင်ငံရေးကျေးမှုကအဓိကကြတာစည်ရည်ကျေးမှုဒီနိုင်ငံရေးကျေးမှုနောက်မှမှလာတာနိုင်ငံရေးကျေးမှုကိုလူလူချင်းဆွေးနွေးညှိခုံရတာကိုလက်မခံတဲ့အတွက်စစ်ရေးဆိုတာဖြစ်လာတာပြောချင်တာကနိုင်ငံမှာရှိတဲ့လူတွေအားလုံးစစ်ရေးရည်ကျေးမှုကိုအမြဲတမ်းပฏิပက္ခနိုင်ငံရေးရည်ကျေးမှုကိုဖြည့်ရှင်းလို့မရတော့ဘူးဆိုရင်စစ်ရေးရည်ကျေးမှုကိုသွားတော့တာဘာဖြစ်လို့လဲစစ်ရေးရည်ကျေးမှုသည်နိုင်ငံတော်ကာကွယ်ဖို့အတွက်နဲ့ကိုယ့်အဖွဲ့အင်အားကောင်းဖို့အတွက်ကိုယ့်အဖွဲ့ကိုအနှိမ်နှင်းမခံရဖို့အတွက်ကိုယ့်ရဲ့ယုံကြည်ချက်ကိုယုံကြည်စွာပြောဆိုနိုင်ဖို့အတွက်ကိုယ့်ရဲ့အသက်အန္တရာယ်အတွက် life line ပဲအသက်ကယ်ဆေးပဲ
ဲ့ဒီ left line ရှိပြီးအလုံးရှိတာပြီးဆိုရင်အဲကနေမှဘုံသဘောတူညီချက်ရင်များနိုင်ငံတော်အာဏာနဲ့နိုင်ငံတော်ကိုသွားကျင်တဲ့လမ်းကြောင်းကိုစနစ်ကိုနိုင်ငံကြီးသားပိသားစွာနဲ့ stakeholder များအားလုံးနိုင်ငံမှာအရေးပါအရာရောက်သောသူများအားလုံးဆွေးနွေးညှိနှိုင်းအပြေရှားကျင်းတည်တာလေနိုင်ငံတကာနိုင်ငံရဲ့ရလက်ကိုရမှာအဲ့ဒီဆွေးနွေးညှိနှိုင်းအပြေရှားဖို့အတွက်အဲ့ဒီဆွေးနွေးပွဲကရလာတဲ့ရလက်နဲ့ပြည်သူအများကပြောသောရလက်ကိုလက်ခံဖို့လိုအပ်တယ်ဒါပေမဲ့ကျွန်မရှင်ကြီးများသည်အဲ့ဒီရည်ကြီးမှုကိုလက်မခံဘူးအဲ့ဒါမြန်မာနိုင်ငံမှာဖြစ်နေတဲ့ပြဿနာပဲတိုင်းသားများနဲ့ဆွေးနွေးပွဲကိုလက်မခံဘူးတိုင်းသားများကတောင်းဆိုတဲ့ပင်လုံညီလာခံကိုလက်မခံဘူးတိုင်းသားမှပြည်သူများကပေးတဲ့ရွေးကောက်ပွဲရလဒ်ကိုလက်မခံဘူးပြည်သူများကသွားကျင်တဲ့စနစ်ကိုလက်မခံဘူးနောက်တစ်ချက်သူတို့မှမပြတ်မသားဖြစ်နေတဲ့ကိစ္စတစ်ခုကစစ်ရေးနဲ့နိုင်ငံရေးမကွဲဘူးနိုင်ငံရေးလှုပ်ရှင်တဲ့လူတွေကစစ်တပ်နဲ့အပီးပိုင်တိတ်ကံမပြတ်ဘူးပြောချင်တာကနိုင်ငံသရေလှုပ်ရှင်တဲ့လူကလူတိုင်းတက်မတော်တဲ့ဝင်လို့ရတယ်လူတိုင်းဝင်လို့ရတယ်တက်မတော်မှာအစ်မှုထမ်းပြီးရင်ငါးနှစ်လူတိုင်းသစ်မှုထမ်းပြီးရင်တက်မတော်ကနေပြန်ထွက်သွားပြီးတက်မတော်နဲ့ဘာမှမပတ်သက်တော့ဘူးနိုင်ငံအတွက်တာဝန်ထမ်းဆောင်လိုက်တာပြည်သူတွေတာမန်အယက်သားဖြစ်သွားပြီတာမန်အယက်သားပုံစံနဲ့တာမန်အယက်သားပုံစံစဉ်းစားတွေးခေါ်တာမျိုးမရှိကြဘူးတက်မတော်ဝင်သွားတာနဲ့ရာသပ်ပန်စစ်သားမိသားစုစစ်သားအတိုင်းဝိုင်းဆိုတာကြီးကိုဖန်တီးလိုက်တာအဲ့ဒါမှားနေတယ်လို့ရပဲအဲ့လိုစနစ်နဲ့သွားလို့မရဘူးပြောချင်တာကတက်မတော်ဒီဝန်ထမ်းအဖွဲ့အစည်းတစ်ခုပဲအဲ့ဒီဝန်ထမ်းအဖွဲ့အစည်းကိုကျွန်တော်တို့ဝင်ပြီးွားရင်ကိုမလုပ်ကျင်တဲ့ချိန်ထွက်ပြီးရင်အဲ့ဒီဝန်ထမ်းအဖွဲ့အစည်းနဲ့ကိုနဲ့ဘာမှမသက်ဘူးအဲ့ဒီဝန်ထမ်းအဖွဲ့အစည်းကိုအမခံစရာလည်းမလိုဘူးဝန်ထမ်းအဖွဲ့အစည်းကိုတာဝန်ခံစရာလည်းမလိုဘူးကိုဒီနိုင်ငံသားဖြစ်သွားတဲ့နိုင်ငံကိုတာဝန်ခံမှာအဲ့ဒီနေမှာအဲ့ဒီနိုင်ငံသားပြူဝအရက်သားတယောက်အနေနဲ့စစ်မှုထမ်းဟောင်းဆိုတာမေးလိုက်တော့အခုကဖြစ်နေတာကအစ်စစ်မှုတန်းဟောင်းများကိုတိုင်ကသူတို့ကိုသူတို့နိုင်ငံသားလို့မခံယူပဲတက်မတော်ရဲ့အစိပ်ပိုင်းတစ်ခုလို့ခံယူနေတာကကျွန်တော်တို့မှားနေတာအဲ့ဒါကြောင့်ကျွန်တော်တို့ဒီစနစ်ကြီးကိုပြုပြင်ပြောင်းလဲဖို့လောက်ရခက်နေတာတက်မတော်သားများဟာနိုင်ငံတော်ဝန်ထမ်းဆောင်တာဝန်ထမ်းနဲ့အတူတူပဲဝန်ထမ်းဒီနေ့ရာတူကပြုတ်ဒီနေ့အလုတ်ကထွက်သူတာမန်ရက်သားပဲသူဒီသူအသက်မဝင်ဝမ်းကြောင်းအတွက်အလုတ်တလုံနေတာပြောချင်တာ professional ပဲအဲ့ဒီအဖွဲ့အစည်းကိုတာဝန်ခံစရာမလိုဘူး။ तू အလုတ်လုံးနေတဲ့နေတဲ့အချိန်မှာတော့ तू အလုတ်တာဝန်အရာ तू ပေးဆက်ရမှာ။ဒါပေမဲ့တာဝန်ခံစရာမလိုဘူး။ तू ရာထူးနဲ့ तू ပေးဆက်မန်နေဂျာအလုပ်ပဲ။မန်နေဂျာဒါမှဘာမှတာဝန်ခံစရာမလိုဘူး။ကျွန်တော်ပြောသလို professional ဆန်ရမှာ။ဒါပေမဲ့သူတို့ကဒီအဖွဲ့အစည်းတွေရောက်သွားပြီးရာသပ်ပံဝန်ထမ်း ရာသပ်ပံအစိုးရဝန်ထမ်း ရာသပ်ပံညွှန်မှု ရာသပ်ပံညွှန်ချုပ်နိုင်ငံတော်ကိုပေးဆက်တာနိုင်ငံတော်ကိုတောင်းဆောင်တာနိုင်ငံတော်အတွက်ဆရာမလုပ်တာမမမဆိုင်ဆရာမဒီသူအသက်မဝမ်းကြောက်တဲ့သူအလုပ်လုပ်တာသူဒီဂုံတိတ်ကရှိတဲ့အတွက်လေးစားတာတက္ကနာသူဒီသားမန်လူပဲဆရာမသူလို့သူလို့တာသူအသက်မဝမ်းကြောက်အလုပ်လုပ်တာပြောချင်တာကအဲ့ဒီအတွေးခေါ်များကနေတဆင်ကနာတုံးကစည်ရင်ရည်ချင်းမှုနဲ့စည်ရည်အဆောက်အုံတစ်ခုကိုဖန်တီးတော့တာထုံးနည်းလောက်မယ်ဝန်တန်းလောကဆိုတဲ့အဲ့လိုလေဖန်တီးတော့တာအဲ့ဒီကျွန်တော်တို့ဆော့ပါဝါများကိုကျွန်တော်တို့ရှင်းရှင်းလင်းလင်းကောကွဲပြပြသဘောပေါက်တာဘူးလို့ရတာကလေးငယ်များကိုလည်းပညာရေးနဲ့မှထက်သိမ်းဖို့လိုအပ်နေပြီပြောချင်တာကကျွန်တော်တို့ရာသပံတတ်မတော်မဟုတ်ဘူးရာသပံဆိုတာလက်မခံဘူးပြောချင်တာကရာသပံတတ်မတော်သားဆိုတာလည်းလက်မခံတော့ဘူးအလဲကျသွားတော့မှာဒါဖြစ်လို့ဒီအထွေးခေါ်အယူဝါဒကိုကျွန်တော်တို့မပြုတ်ပြင်မပြောင်းလဲပဲနေကျွန်တော်သွားချင်တဲ့စာရသောလူပေါင်းကိုသွားဖို့လည်းအခက်အခဲတွေအများကြီးရှိတယ်ပြောချင်တာကဒင်ကင်ရေလူတိုင်းလုံခွင့်ရှိတယ်ဒါပေမဲ့ခိုးဘက်ကိုဖြတ်ခဲ့ရမှာနိုင်ငံသားတဦးအနေနဲ့ပဲတွားရမှာနိုင်ငံသားစဉ်းစားပုံစဉ်းစားနေပဲတွားရမှာဦးဖြစ်နေတာကယနေ့တက်မတော်ကအနားယူလိုက်သောစစ်မှုတန်းဟောင်းများလဲယနေ့ဒီအိတ်တက်မတော်ကဗိုလ်ချုပ်ကြီးတွေကိုတာဝန်ခံနေတာအခုဒီတို့ရဲ့အရာရှိဖြစ်လက်ခံနေကြတော့ဒါပေမဲ့တို့ဒီတာမန်အရက်ထဲမှာစားတောက်နေထိုင်နေပြီအဲ့ဒီအတွေးခေါ်အမှားများကိုကျွန်တော်တို့ကပြုပြင်ယူရမှာဒါကိုကျွန်တော်ကပြောချင်တာ